ပြည်နယ်တွေမှာကိုပိုင်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးစတုထအကြိမ်27ရာစုပင်လုံးမှာဆွေးနွေးဖို့သဘောတူညီချက်မရခဲ့ဘူးလို့နိုင်ငံတော်အတိုင်ပင်ခံယုံညွန်ကြားမှုချုပ်ဦးစောတေကပြောဆိုလိုက်ပါတယ်။ဇေယျချမ်းရင်ကတင်ဆက်ပေးထားပါတယ်ခင်ဗျာ။စရုပ်ရကျင်း27ရာစုပင်လုံးအကျိုးပြည်ထောင်စုညီညွတ်ရေးဆွေးနွေးမှုပူးတွဲကော်မတီ UPGJC အစည်းအဝေးကိုဩဂတ်စ်လ18ရက်နေ့ကနေပြီးတော့ MICC ဝန်မှကျင်းပခဲ့ပါတယ်။အစည်းအဝေးကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်တက်ရောက်ခဲ့ပြီး27ရာစုပင်လုံးအတွက်သဘောတူညီချက်ကိုကြေညာရှိခဲ့တယ်လို့နိုင်ငံတော်အတိုင်ပင်ခံရုံးညွှန်ကြားမှုချုပ်ဦးစောတေကပြောပါတယ်။တိုင်းဒေသကြီးလူလာနေတဲ့ပြည်နယ်တွေမှာကိုယ်ပိုင်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးကိုတော့ညှိနှိုင်းဆွေးနွေးဖို့အဖြစ်မရခဲ့ဘူးလို့ဦးစောတေကအစည်းအဝေးပြီးသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ဒီလိုဆိုမှာကျွန်တော်တို့ပတ်စုံအခြေခံမျိုးဆိုတော့တော့အဲတော့အစိုးရတို့တော့တော်တော်အစိုးရချက်တာတော့ပြည်နယ်မှာအခြေခံမျိုးတွေလို့တုံတုံတော့ပဲဆောက်အဲဒီစားတာနှစ်ဖက်ကြားမှာသဘောတူမှုအရာဒါပေမဲ့ concept ဘိုင်းပေါ့နော်သဘောတရားဘိုင်းကတော့ဟိုပြည်နယ်ရဲ့ constitution ရေးဆွဲခွင့်ကတော့ဥပဒေတော်ကပြောင်းလဲမရှိဘူးဒါပေမဲ့အမည်နာမအခေါ်ပေါ်မှာနှစ်ဖက်သဘောတူညီချက်မရတဲ့အတွက်ဆက်လက်ဆွေးနွေးမယ်ဆိုချက်နဲ့အဲ့ရနဲ့ပတ်သက်တဲ့ဘောဂရနဲ့ပတ်သက်တဲ့အခြေအနေချက်ကျွန်တော်ကြားပါတယ်။ဒီနေ့ကျင်းပတဲ့ UPGJC အစည်းအဝေးမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကအဖွဲ့အမှာစကားပြောကြားခဲ့ပြီးပြည်ထောင်စုအရေးအတွက်ငြိမ်းချမ်းရေးလုပ်ငန်းဆောင်ရွက်သူတွေကပုံကျိုးစည်းဝါးကိုကြည်ပြီးညှိနှိုင်းဆောင်ရွက်ကြဖို့တိုက်တွန်းပါတယ်။ကိုရည်ရည်ရဲ့ဥပဝါဒကိုလည်းပြည်ပပါပါဆုတ်ကိုင်ထားပြီးဒေယျကိုလျှော့ခြင်းဇွန်တရားမှာလုတ်ကိုင်နေတော့ရှိပြီဆိုပြီး UPGJC ရဲ့ဒီကရာဟာလည်းချင်းကြီးပဲဖြစ်နေမှာဒီကရာမကျူညီရဲ့အစုပ်ဖွဲ့တွေကိုကိုစားပြီးရတဲ့သူတွေဖြစ်ကြတဲ့အတွက်မကျူညီတဲ့သဘောထားတွေဝဲရတဲ့ရှိနေတဲ့ခြားသားတဲ့ဘဝနဲ့ရှိနေရတာကတော့ပါပါ့။ဒါတော့လည်းနိုင်ငံရေးသဘောထားဝဲပြမှုတွေကလည်းလက်လက်ဆိုင်ပြည်သက်အဖြစ်အစိုးရနဲ့ဖြစ်ကြခဲ့တာ။ဒီနေ့ကျင်းပတဲ့အစည်းအဝေးမှာလာမယ့်27ရာစုပင်လုံးအစည်းအဝေးမှာထည့်သွင်းဆွေးနွေးပြီးသဘောတူလက်မှတ်ထိုးမဲ့ပြည်ထောင်စုသဘောတူစာချုပ်အပိုင်း၃ပါအချက်အလက်တွေကိုဆွေးနွေးခဲ့ပါတယ်။ပြည်နယ်တွေမှာကိုယ်ပိုင်အခြေခံဥပဒေရေးဆွဲရေးအတွက်အပြည့်ရဲ့လက်နက်ကိုင်အဖွဲ့တွေကဆွေးနွေးခဲ့ကြပေမဲ့ရလမရခဲ့ပါဘူး။လာမယ့်အစည်းအဝေးတွေကြရင်တော့ဒီအချက်တွေကိုမဖြစ်မနေဆက်လက်ဆွေးနွေးသွားမယ်လို့ UPGJC ဒုတိယဥက္ကဋ္ဌဒေါက်တာဆလိုင်းလျံမူစာကောင်းကအစည်းအဝေးမှာထည့်သွင်းပြောဆိုသွားပါတယ်။ဒီနေ့အစည်းအဝေးမှာဒေါက်တာဆလိုင်းလျံမုံစာကောင်ပြောခဲ့တဲ့အဖွဲ့မိန့်ခွန်းနဲ့ပတ်သက်ပြီးအပြည့်အဖွဲ့တွေကြားမှာအငင်းပွားတဲ့အချို့ဖြစ်ခဲ့ပါတယ်။ဒေါက်တာဆလိုင်းပြောခဲ့တဲ့မိန့်ခွန်းဟာအပြည့်အဖွဲ့တွေအလုံးကိုကုစားမပြုဘဲအတုံးနှုံးကအငင်းပွားတဲ့ဖြစ်နေတယ်လို့ညနေပိုင်းသတင်းစာရှင်းလင်းပွဲမှာအပြည့်အဖွဲ့တွေရဲ့ကိုယ်စားလှယ်နိုင်အောင်မင်းကြီးကပြောပါတယ်။ကျွန်တော်ကဇေယျချမ်းကြီးပါ။